မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့စက်တင်ဘာလ25ရက်ကနေ30ရက်နေ့အတွင်းမှာမိုးများရှည်ကြည့်ပြီးမြေပြိုပင်သတိပြုနေထိုင်ကြဖို့အသိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်ဂုရုဘတ်တွင်ထူးခြားချက်တွေကတော့လာမယ့်ရက်သက်တစ်ပတ်အတွင်းမှာနောက်တောင်မုတ်တုံလီဟာအိန္ဒိယနိုင်ငံအနောက်မြောက်ပိုင်းရာဂျစ်စတန်ပြည်နယ်ကနေစက်တင်ဘာလ25ရက်ဝန်းကျင်မှာစတင်ဆုံးခွာနိုင်တဲ့အကြောင်းအိန္ဒိယမိုးလေဝသဌာနကခန့်မှန်းလိုက်ပါတယ်ပုံမှန်ထက်တပတ်ခန့်နောက်ကျဆုံးခွာစေတဲ့သဘောလည်းဖြစ်ပါတယ်မုတ်တုံအစုံမူကတော့ဒုတိယရေကြီးကာလဖြစ်စဉ်ကိုမြန်မာနိုင်ငံမြစ်ကြီးမြင့်ငယ်တည်တည်မှာပြန်လည်ကြုံတွေ့ရမယ့်ကာလဖြစ်တဲ့အကြောင်းသိကြစေလိုပါတယ်လို့ဆိုပါတယ်ထူးခြားချက်ကတော့အခုလာမယ့်ရက်သက်တစ်ပတ်အတွင်းမှာ BNN ကမ်းခြေကိုဖျက်ချော်လာတဲ့အပူပိုင်းမုန်တိုင်းတစ်ခုရဲ့အကျွေးချံတိုက်တိုက်တီဟာလေပွေလိုင်းအသွင်နဲ့ထိုင်းလွင်ပြင်ကနေတက်စစ်မော်ဒမာခွေကိုရောက်ရှိလာနိုင်ပြီးပြည်လဲအားပြိုကလေပြင်းအားနဲ့ရုံဝန်တစ်ခုဖြစ်လာနိုင်ခြင်းရှိပါတယ်။ဒီဖြစ်စဉ်နဲ့ဆက်ဆက်ပြီးတော့မြန်မာနိုင်ငံအောက်ပိုင်းနဲ့မော်ဒမာခွေအနီးတစ်ဝိုက်ဒေသတွေမှာမုတ်တုံလေအင်အားအတက်ကြပေါ်မူတည်ပြီးတော့နေရာကွက်ပြီးမိုးကြီးတာတွေဖြစ်ပေါ်လာနိုင်ပါတယ်။တခြားတစ်ပတ်မှာလည်းမြန်မာနိုင်ငံပေါ်ကနေအနောက်တောင်မုတ်တုံလေဆုတ်ခွာနိုင်မှုကိုနောက်ကျစေနိုင်ပါတယ်။မိုးကြီးတာတွေနဲ့ဒူနောက်ဆက်တွေအကျိုးဆက်တွေဖြစ်ကတော့မြစ်ချောင်းတွေနဲ့မြို့တွေတွေမှာရေကြီးတာ၊မြို့ပြကျေးရွာတွေမှာရေပင်မြေပြိုပေးတွေနဲ့လမ်းတံတားတွေထိခိုက်ပျက်စီးတာတွေကိုသတိပြုသွားလာနေထိုင်သင့်တဲ့အကြောင်းလည်းအသိပေးပါတယ်။အထူးသဖြင့်မွန်ပြည်နယ်၊ရှမ်းဝန်တိုင်းနယ်၊ကရင်ပြည်နယ်တွေမှာတော့စက်တင်ဘာလ25ရက်ကနေ30ရက်အတွင်းမှာမိုးကြီးပြီးတော့ရေကြီးကမြေပြိုပေးသတိပြုနေထိုင်ကြဖို့အသိပေးလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အင်အားရစ်တာစကေး 4.3 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုမော်ဘီမြို့မှာလှုပ်ခတ်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်စက်တင်ဘာလ25ရက်နေ့ဒီနေ့မြန်မာစံတော်ချိန်9နာရီမိနစ်20 42စက္ကန့်အချိန်မှာတော့ကမ္ဘာရေးမြင်းကလေးစကန်ကနေမြောက်အနောက်မြောက်ဘက်25မိုင်ကန့်အကွာဝေးကွာတဲ့မြန်မာနိုင်ငံရဲ့ပြည်တွင်းမော်ဘီမြို့ရဲ့မြောက်အနောက်မြောက်ဘက်5မိုင်ကန့်အကွာရလဒေဂျူ 18.19 ဒီဂရီအရှိလောင်ဂျီဂျူ 95.98 ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြုပြီးတော့အင်အားရစ်တာစကေး 4.3 အဆင့်ရှိတဲ့အင်အားနိုင်ငံရှိတဲ့မြေရင်တစ်ခုလှုပ်ခတ်သွားကြောင်းတိုက်ထွာရရှိပါတယ်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ25ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မူလတာတင်ကိုဖော်ပြပေးပါမယ်။မြန်မာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မြန်မာပင်လယ်ဝန်တောင်ပိုင်းမှာမုတ်တုံလေအားနည်းငယ်ကနေအားသင့်တဲ့ရှိနေပြီးကြာပင်ကားပင်လယ်အော်မှာမုတ်တုံလေအားနည်းနေပါတယ်။ထူးခြားတဲ့အခြေအနေကတော့ဒီနှစ်မြန်မာစံတော်ချိန်9နိုင်ခွဲချိန်တိုင်းထားချက်တွေရတော့တာတရုတ်ပင်လယ်ပြင်မှာနေဖြည့်အားနည်းစစ်တခုဖြစ်ပေါ်နေပါတယ်။ဒီနှစ်ညနေချိန်ထိခန့်မှန်းချက်ကတော့တနင်္လာတိုင်းဒေသကြီးမှာနေရာနှံ့ပြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပင်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကယားပင်နယ်နဲ့ကရင်ပင်နယ်တွေမှာမွန်ပြည်နယ်မှာလည်းနေရာစိမ့်စင်ဘိုးတိုင်းဒေသကြီးရောက်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ချင်းပြည်နယ်တွေမှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးတက်ကြုံရပါမယ်။ရွှေရံရှာနှုတ်ပြည့်ဖြစ်ပါတယ်။မြမပင်လယ်မြေမှာလှိုင်းတင်တင်ရှိပါမယ်။လှိုင်းကြီးဟာမြမကန်ရံတလျှောက်နဲ့တန်းတော်ပင်လယ်ပြင်တွေမှာတော့6ပေကနေ10ပေနဲ့ရှိနိုင်ပါတယ်။နောက်ညက်အတွက်ကမ်းမန်းချက်ကတော့တင်းလိုက်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။မြေပြိုနဲ့နှိမ့်တိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခန့်မှန်းချက်ဟာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်။ရွှေရံရံနှုတ်80ဖြစ်ပါတယ်။ရန်ကုန်မြို့နယ်နှိမ့်တိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခန့်မှန်းချက်ဟာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်။ရွှေရံရံနှုတ်ဖြစ်ပါတယ်။မန္တလေးမြို့နယ်နှိမ့်တိုက်အတွက်ကတော့ဒီနေ့ညနေချိန်ကြီးခန့်မှန်းချက်ဟာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်။ရွှေရံရံနှုတ်80ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ25ရက်နေ့ဒီနေ့မနက်7:00နာရီခွဲချိန်ပြည်နယ်ပြင်ခီးတွင်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မြန်မာပင်လယ်အော်တောင်ပိုင်းမှာမုတ်တုံလေအားနည်းငယ်ကနေအားသင့်တဲ့ရှိနေပြီးကြံမြင်းကားပင်လယ်အော်မှာမုတ်တုံလေကအားနည်းနေပါတယ်။ထူးခြားတဲ့အခြေအနေဟာဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေရတော့တောင်တရုတ်ပင်လယ်ပြင်မှာလေဖြင့်အားနည်းစစ်တခုဖြစ်ပေါ်နေပါတယ်။ရောင်းကနေ3နာရီကံရံတလျှောက်ပြည်နယ်ပြင်ခီးတွင်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကလည်းနောက်24နာရီတွင်မှာနေရာအနှံ့ပြမိုးတက်ကြုံရပါမယ်။အမြင်တာနေနဲ့ကတော့လေမိုင်မိုးရွာစင်မှာတမိုင်ကနဲ့ရေပြင်လေပြင်ဟာအနောက်ထောင်ပေါ်အနောက်မြောက်ကိုတနအိပ်ပေါ်ပင်လယ်ပိုင်း9မိုင်ကနဲ့10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းကျင်တွေဟာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင့်ဟာ6ပေကနဲ့10ပေကရှိပါမယ်။ရောင်းကနေရခိုင်ကံရံတက်လျှောက်ပင်လယ်ပြင်ခီးတွင်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီတွင်မှာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်။အမြင်တာနေနဲ့ကတော့လေမိုင်မိုးရွာစင်မှာတမိုင်ကနဲ့ရေပြင်လေပြင်ဟာအနောက်ထောင်ပေါ်အနောက်မြောက်ကိုတနအိပ်ပေါ်ပင်လယ်ပိုင်း9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာ6ပေကနေ10ပေကရှိနေပါရှင့်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ28ရက်ကနေအောက်တိုဘာလ2ရက်နေ့အထိမန္တလေးတိုင်းမကွေးတိုင်းဒေသကြီးတွေမှာမိုးရေရွာသွန်းနိုင်တယ်လို့မိုးရေသားစုစုဆန်ကခန့်မှန်းခဲ့ပါတယ်။
စတေမာလာ၂၉ရက်နေ့အသိခရယာမြမြခရယာဟင်္ဒရာခရယာမြအောင်ခရယာမှာလည်းမိုးကြီးရေရှာနိုင်တယ်လို့စစစဆိုင်ကဆိုပါတယ်။ဆက်လက်ပြီးတော့လေဗီအာနေရှောင်းဝန်နဲ့လေဝီလိုင်းရဲ့အရှင်ကြောင့်မိုးတဲထန်လေပြင်းတိုက်ပြီးရေကြီးနိုင်တဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။အခုသတင်းပတ်အတွင်းမှာလေဗီအာနေရှောင်းဝန်ကဖြစ်နိုင်တယ်လို့လေဝီလိုင်းရဲ့အရှင်ကြောင့်မိုးကြီးရာနဲ့တူတူလေပြင်းတိုက်ခတ
ရှင်ကြောင့်လည်းကမိုးတဲတန်စွာနေပြင်းတိုင်နိုင်တယ်လို့လည်းဆိုပါရယ်။ဘူရိုင်းဒေတာချင်းရောက်တိုင်းဒေတာချင်းအေရီတိုင်းဒေတာချင်းတရင်းတိုင်းတိုင်းဒေတာချင်းရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာနေရာဆိတ်ဆိတ်ကနေနေရာနှက်ပြမှုတက်ကြုံရပါပြီ။တချို့ဒေတာတွေမှာဒေတာအလိုက်နဲ့နေရာကွက်ပြီးတော့မိုးကြီးကနေပြင်းတိုက်ခတ်နိုင်တယ်လို့ခန့်မှန်းထားတာဖြစ်ပါရယ်။မြမကန်ရက်တက်လျှောက်နဲ့ကန်တော်ပင်နယ်ပြင်တွေမှာတော့တခါတရံမိုးတက်နေပြင်းနဲ့ကြာရောက်ပြီးလိုက်ကြည့်ပါမယ်။မိုးတက်နေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းနေပြင်းဟာတနအီကိုမိုင်၄၀လောက်တိုက်ခတ်နိုင်ပြီးလိုက်မြာမြမကန်ရက်တက်လျှောက်နဲ့ကန်တော်ပင်နယ်ပြင်တွေမှာ၉ဘေကနေ၁၂ဘေလောက်ရှိနိုင်ပါရယ်။မိုးတက်တဲ့ဆွာရွာသွန်းနာတွေနဲ့အတူတူနေပြင်းတိုက်ခတ်ရုတ်တရက်ရေကြီးမြေပြိုရာစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်လို့ကိုမြင့်ဒေသအနီးမှာနေထိုင်ကြတဲ့သူတွေမြေပြိုမှုအန္တရာယ်မြင့်ငယ်ချောင်းငယ်အနီးနေထိုင်ကြတဲ့သူတွေနဲ့ရေကြီးရေရှမ်းမှုတွေကိုကြိုတင်သတင်းပြုဖို့တိုက်တွန်းထားပါရယ်။ပြည်ရင်းလက်ချောင်းပြန်တဲ့ရင်မြမကန်ရက်တက်လျှောက်နဲ့ကန်တော်ပင်နယ်ပြင်မှာရှိတဲ့ကန်နီကန်ဝင်၅ဘန်းရင်ရင်နဲ့တင်းမော်ရီအနီးနဲ့ကြိုတင်သတင်းပြုကြဖို့မူလဝတ္ထနဲ့ဇမဗီဒါကလည်းအသိပေးထားတာဖြစ်ပါရယ်။ဆက်လက်ပြီးတော့၃နှစ်တာရနှာခဲ့ရတဲ့မကွေးမြားတော်ဘုရားပွဲတော်ဒီနေ့မှာ20ရက်တန်တိုင်ပြန်လည်ကျင်းပမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။COVID-19 ကာယောဂါကြောင့်ပွဲတော်ကျင်းပမှုကို၃နှစ်တာရပ်ဆိုင်းခဲ့ရပြီးတော့မကွေးမြားတော်စီရီတော်ရဲ့ဘုရားပွဲတော်ကိုခုနှစ်မှာပြန်လည်ကျင်းပမယ်လို့မြားတော်စီရီတော်ဗန္နာဒိန်ကော့ကဖွဲ့ထံကသိရပါဗယ်။မကွေးတိုင်းဒေသကြီးမကွေးမြို့ရဲ့အထင်ကြီးစီရီတော်တစုဖြစ်တဲ့မြားတော်စီရီတော်ရဲ့ဘုရားပွဲတော်ကျင်းပမှုကိုကွန်လွန်ကတဲ့2020ပြည့်နှစ်ကနေ2022ခုနှစ်တည်ရပ်ဆိုင်းခဲ့တာဖြစ်ပါတယ်။ပွဲတော်ရာသီကိုနှစ်စဉ်သတင်းကြော်လာဆန်းပိုင်းကသတင်းကြော်လာပြကြော်ဒင်းကျင်းပပြုလုပ်နေရှိပြီးအခုနှစ်ကျင်းပမယ်ပွဲတော်ကိုသတင်းကြော်လာဆန်းဆယ်ရက်ကသတင်းကြော်လာပြီကြော်14ရက်တိအောက်တိုဘာ24ရက်ကနေနိုဝင်ဘာ12ရက်နေ့တိဆက်စွပ်ပေါင်းရက်ပေါင်း20တိုင်တိုင်စီကားတိုင်မြင့်စွာပြုလုပ်မယ်လို့သိရပါတယ်သုံးနှစ်ကြာမှပြန်လည်ကျင်းပမယ်ဒီပွဲတော်ဟာဖျားပွဲစေးဖြင့်ဈေးဆိုင်ကန်ပေါင်း 1,080 ကန်ခေချင်ရောက်ချနိုင်ဖို့စီစဉ်ထားတယ်လို့လက်ရှိမှာလည်းဈေးဆိုင်ကန်ပေါင်း 300 ကျော်ကိုတိစောက်ပြည့်စုံပြီးဖြစ်တယ်လို့သိရပါတယ်။ COVID ကာလဖြစ်တဲ့2020ပြည်နှစ်ကစလို့ဖျားပွဲစေးကိုမလုပ်တော့ဘဲနဲ့ဗုဒ္ဓဘုရားရပွဲတော်ကိုတော့နှစ်စဉ်မပြတ်မကွက်ကျင်းပခဲ့ပါတယ်။ဒီနှစ်တော့ဖျားပွဲစေးကိုပါပြန်လည်ကျင်းပပြီးမှဖြစ်တယ်လို့မြတ်တော်စီရီတော်ဗန္နာတော်ရင်ကောကအဖွဲ့သူကဆိုပါတယ်။ဖျားပွဲစဉ်ပြန်လည်ပြုလုပ်ပြီးမယ်။ပြောင်းလဲရှင်ပွဲတွေအနေနဲ့ဇက်ပွဲတွေအငိမ့်တွေကိုထည့်သင်ထားကြောင်းသိရပါတယ်။ဒါပေမဲ့အနေနဲ့ရရက်ကလာရောက်ကြမယ်ဖျားဖို့ပြည်သူတွေအတွက်ကိုတော့အခမဲ့နားနေဆောင်တွေရေမီအပြည့်စုံနဲ့လူရောက်တစ်ထောင်စာကိုစီစဉ်ပေးထားတဲ့ကြောင်းပင်းတန်ကအပန်း1500ကိုလည်းစွန့်ဆန့်စင်တွေလောင်းလို့တာသတင်းကြော်လာပြီးညမှာစင်မီ900ငသာ900နဲ့ပန်း900ပူဇော်တာတွေကိုပြုလုပ်သွားမယ်လို့သိရပါတယ်။ဆက်လက်ပြီးတော့စရွေလူသားတအူငါးရတိုက်ပေါ်ကပြုတ်ကြပြီးကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပဲခူးတိုင်းဒေသကြီးပြည်မျိုးရွှေဘဲရက်ကွက်မှာစောင်းလက်စငါးရတိုက်ပေါ်ကလည်းပြုတ်ကြပြီးတော့အမျိုးသားတအူကွယ်လွန်ခဲ့တယ်လို့ဒေသခံတွေကသိရပါတယ်။စက်တင်ဘာလ24ရက်နေ့မနက်8:00လောက်မှာရွှေဘဲရက်ကွက်ဥမြဝင်းစံစက်လန်တန်လွင်စေယုံဝင်းအတွင်စောင်းလက်စငါးရတိုက်ရဲ့အမြင့်ပေါ်မှာအလုံးလုံးနေတဲ့59နှစ်အရွယ်စောင့်ဝင်းလူသားတအူကွယ်လွန်ခဲ့တာဖြစ်ပါတယ်။သူပြုတ်ကျတဲ့အချိန်မှာအနားမှာကျန်တဲ့လှုပ်သွားတွေလည်းမရှိဘူးလို့သိရပြီးသူထောက်တဲ့ရှိနေရင်ဘလို့ပြုတ်သွားမှမသိလိုက်ဘူးလို့ဆိုပါရယ်။သူကအထွေထွေလှုပ်တာလို့ပဲသိရတယ်လို့ဒေသခံတွေကလည်းဆိုပါရယ်။သူကတော့တိုက်ပေါ်ကပြုတ်ကျခြင်းအောက်မှာရှိနေတဲ့ခြံစည်းရိုးတန်တိုင်ပေါ်ပြုတ်ကျခဲ့တဲ့အကြောင်းလက်ဘေးကိုတန်တိုင်ဖောက်ဝင်တရားတဲ့နေရာမှာကွယ်တော်ပြီးအလောင်းကိုတော့ပြည်စင်းရုံမှာပို့ထားတယ်လို့သိရပါရယ်ရှင့်။ဒီနေ့မှာတော့အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်မှာအသက်52နှစ်အရွယ်အမျိုးသမီးမိချောင်းအကိုက်ခံရလို့ကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဖလော်ရီဒါပြည်နယ်တာဝန်ရှိသူတွေကမိချောင်းတစ်ကောင်ရဲ့ပတ်သက်ထဲမှာကွယ်လွန်နေတဲ့အမျိုးသမီးတအုပ်ရင်ရှုပ်လောင်းကိုတွေ့ခဲ့ရတယ်လို့အတည်ပြုပြောကြားလိုက်ပါတယ်။အာနာပိုင်တွေကတော့တောက်ကြနေနေ့လယ်တနာရီမိနစ်50လောက်မှာတန်ပါပင်လယ်အော်ဧရိယာတွေကမိချောင်းတစ်ကောင်ရဲ့သတင်းကိုဖုံးလက်ခံရရှိခဲ့ပါတယ်။ဂျယ်ရီနဲ့ဖလော်ရီဒါတောင်ရံထရိတ်ဆန်ထိန်းသိမ်းရေးကော်မတီကအရှေ73ဘီ8.5လမ်းမှာရှိတဲ့မိချောင်းအထီးကိုပြည်သူတွေဘေးရန်တွေကင်းဖို့အတွက်တက်လိုက်ကြတယ်လို့လည်းဆိုပါရယ်။မိချောင်းရဲ့ပတ်သက်ထဲမှာအလောင်းတလောင်းရှိတယ်လို့ကျွန်တော်တို့သိလိုက်တဲ့အချိန်မှာကျွန်တော်စပြီးတော့ဗီဒီယိုမှတ်တမ်းတင်ခဲ့ပါတယ်လို့ဘူလော့ကဆိုပါရယ်။ဖလော်ရီဒါပြည်နယ်မှာမိချောင်းတွေကိုမကြာခဏတွေ့ရပြီးမယ်လဲ73ဘီလောက်အရှေရှိတဲ့မိချောင်းကိုတော့တစ်ခါမှမတွေ့ဘူးလို့ဒေတာကန်ဖြစ်တဲ့ဂျနီဖာဒင်းက CNN ကိုပြောကြားခဲ့ပါတယ်။